နိုင်ငံတော်ကြီးညိုပြက်စီမှုနဲ့ဝရမ်းထုတ်ခံထားရတဲ့ဥယျာဉ်သူတရင်သုံးတဲ့ကြောင်းတိုက်ကိုရဲတပ်ဖွဲ့ကဒီကနေ့ညနေပိုင်းမှာဝင်ရောက်ရှာဖွေခဲ့ပါတယ်ထောင်ရရရှိပြီးတဲ့နောက်မှာမစိုးရင်တိုက်တဲ့တဲကဥယျာဉ်ရဲ့သူတရင်သုံးနဲ့ဓမ္မတဟာရအကြောင်းကိုဝင်ရောက်ရှာဖွေခဲ့တာလို့မဟာအောင်မြေမြို့နယ်ရဲတပ်ဖွဲ့မှရဲမှူးဝန်နိုင်ကပြောပါတယ်ဒီလိုရှာဖွေရမှာဥယျာဉ်ရဲ့သူကိုမတွေ့ခဲ့ဘူးလို့ဆိုပါတယ်ဒါကြောင့်အခြားရဲစခန်းတွေနဲ့ပါချိတ်ဆက်ပြီးရှာဖွေမယ်လို့မဟာအောင်မြေမြို့နယ်ရဲတပ်ဖွဲ့မှရဲမှူးဝန်နိုင်ကပြောပါတယ်ဥယျာဉ်ရဲ့သူကိုနိုင်ငံတော်ကြီးညိုပြက်စီမှုပုံမှန်124ကကြီးနဲ့ရေးယူပေးဖို့မင်းကရန်ကုန်နောက်ပိုင်းခရိုင်တရားရုံးကိုဦးတိုက်လျှောက်ထားခဲ့တာပါမရှိမနေရကြတဲ့အော်ရခံလာသွားအော်ရခံမဲ့သွားတယ်ဆိုတာလေမာနရဲ့ညှဉ်းပြချက်ကြောင့်မို့ဘုန်းကြီးကြွားပါတယ်ညှဉ်းပြချက်မရှိဘူးဘုန်းကြီးကရှောင်ရအကြောင်းရှိခုနကပြောသလိုပေါ့ထောင်မကြောက်ဘူးမောင်းတာကြောက်တယ်နော်ဘာမှဘုန်းကြီးထွက်ပြေးခြင်းပြုခြင်းမရှိပါဘူးဘုန်းကြီးကြောင့်ခင်ဗျားသိမှာနော်သိချာတယ်မနေ့ပြန်အော်ရခံမဲ့နှစ်နာရီပြန်မို့အေးဒီနေ့ဦးရဲသူကိုတို့ဖန်ဝင်ရန်ထုတ်ထားတာကိုဖန်ဝင်ရန်ထုတ်ထားတဲ့ပတ်သက်လို့အဲ့ဒီဖန်ဝင်ရန်ကိုပေါ့အဖွဲ့စည်းဆိုတော့အကောင့်တွေဖော်ပြရတဲ့သဘောပါပဲဒါဥပဒေတိုင်သွားရပါနော်ဘုံဘလို့ကလည်းမြို့နယ်ဆန်ကလည်းအကြောင်းမှာဒုတိယဥပဒေဖြစ်တဲ့အတွက်ပြဿနာဖြစ်လာမှာခေါင်းဆောင်ပြေးလို့မရဘူးလေပြေးထားတဲ့တာဝန်ကိုယူထားတဲ့တာဝန်ကိုကြည့်အောင်လုပ်ရမှာတော့ဖိုးကြီးတို့တန်ကအဖွဲ့စည်းမယ်ဒါကြောင့်နောက်တစ်ခါကိုဘုရားသူပြန်လာရင်လည်းပဲသူ့ကိုဖန်ဆီးဖို့လုပ်တဲ့အခါမှာဘုန်းကြီးတို့လွတ်လပ်လာကနေကအဖွဲ့အစည်းတွေခုလိုပဲဒီနေ့လိုပဲကုညီဆောင်ရွက်ပေးတော့အဲ့လိုကုညီဆောင်ရွက်ပေးတာဘုန်းကြီးတို့ကတန်ခါဆိုတော့တန်ခါဆိုတဲ့အတွက်ဘုန်းကြီးတို့တန်ခါနာရကအဖွဲ့အစည်းမပါရင်လွတ်လပ်လာကနေကလည်းလုပ်ဖို့မရှိဘူးလူပုဂ္ဂိုလ်ဆိုတာမန်လူပုဂ္ဂိုလ်ဆိုတော့သူတို့ဘယ်ရှင်ဘယ်လားဘယ်လိုဖြစ်ဖြစ်ဝန်ဖန်လို့ရတန်ခါဖွဲ့စည်းကြတော့ညွန့်ရတန်ခါနဲ့အတိုင်းခွင့်ပြုချက်ရှိမှောက်ပါလောက်ရဒါပါပဲအဲ့ဒါကိုဒီနေ့လောက်တာဒီနေ့လောက်ရှင်ဘုရားသူမရှိတဲ့အတွက်နော်ဒီနေ့မအောင်ဘူးဒီလိုသူပြန်လာခဲ့ရင်လည်းအခုလိုပဲလုံးတဲ့အခါတို့တန်ခါနဲ့ကဖွဲ့လို့ကိုကြီးဆောင်ရွက်ပြီးပြောတာကာလာပြောတာအဲ့ဒါပါပဲတရလူကတော့ရန်ကုန်နောက်ပိုင်းခရိုင်ဒုတိယထွေထွေအုပ်ချုပ်ရေးမှူးဖြစ်တယ်လို့သိရပါတယ်အဲ့ဒီနောက်မှာဝရမ်းကိုတရားရုံးကထုတ်ပေးလိုက်တာလို့တရားရုံးရဲ့ပြန်ကြားရေးအရှိကဆိုထားပါတယ်ဆရာတော်ဦးရတဲ့သူကိုမနက်ဖြန်မေလ30ရက်မှာလာရောက်ဩဝါဒခံယူဖို့ရန်ကုန်တိုင်းတန်ခါနာယကအဖွဲ့ကအကြောင်းကြားထားပေမဲ့ဒီနေ့ညနေပိုင်းမှာတော့ဩဝါဒခံယူဖို့စိုင်းငံ့လိုက်တယ်လို့သာသနာရေးနဲ့ယဉ်ကျေးမှုဝန်ကြီးဌာနကထုတ်ပြန်ပါတယ်ဒီလိုဩဝါဒခံယူဖို့အတွက်မန္တလေးတိုင်းသာသနာရေးဦးစီးဌာနရဲ့တာဝန်ရှိသူကဆရာတော်ဦးရတဲ့သူစီဖုံးဆက်ပြီးရှောက်ထားတဲ့အတန်ပိုင်းဟာလူမှုကွန်ရက်မှာပြန့်နေလာပါတယ်။ဩဝါဒခံယူဖို့အကြောင်းကြားထားတဲ့အကြောင်းကတော့ပြီးခဲ့တဲ့နှစ်ကရန်ကုန်မှာဟောပြောခဲ့တဲ့အကြောင်းအရာအချို့ကြောင့်ဖြစ်တယ်လို့သိရပါတယ်။ပြည်တွင်းမီဒီယာတစ်ခုရဲ့ဖော်ပြချက်အရဦးရတဲ့သူဟာတန်ခါနိုင်ရကအဖွဲ့ရဲ့ဩဝါဒကိုခံယူဖို့ရန်ကုန်ကိုရောက်နေပြီးဒီလိုဖမ်းဝရမ်းထုတ်ခံထားရတာကိုရင်ဆိုင်မယ်လို့ဆိုထားပါတယ်။